အသိမြို့သူမြို့သားတွေဟာလိုအပ်ခီးကိုသွားလာနိုင်မှုအတွက်လွန်ခဲ့တဲ့နှစ်ပေါင်း50ကျော်လောက်ကတည်းကစိုက်ကားတွေကိုအသုံးပြုခဲ့ကြပါတယ်။လွန်ခဲ့တဲ့3နှစ်လောက်ကစပြီးပေါများလာတဲ့စိုက်ငယ်တက်စီတွေကြောင့်အခုချိန်မှာတော့စိုက်ကားစီးနှင်းသူတွေနှဲပါလာတာနဲ့အမျှစိုက်ကားနှင်းသူတွေဟာလည်းရပ်တည်နိုင်မှုယုံကန်နေရပါတယ်။ဒီကအဲစိုက်ကားတွေကဂိတ်မရှိပဲနဲ့စိုက်ကားဂိတ်တွေမှာတွဲတွဲပြီးထိုးတော့ကျွန်တော်တို့မှာသူတို့နဲ့ဒီရဆွေးနေရတယ်ဘာလို့လဲဖြစ်အဲ့ဒါရှင်တယ်အဲ့ဒါကြည့်တာပြန်ဒီပေါင်းတော့မရှိဘူး၃နှစ်လောက်တော့ရှိပြီကျောင်းပေါ်လာပြီးတော့ကျောင်းဆိုင်ကနေခိုင်းသွားတာဘယ်ကောင်းသွားလဲဒီမှာနေတော့တော့သိပြန်ရောရင်းသူပုံမှန်တော့၃နှစ်တော့အောင်ရတယ်၁၃၀၀တော့ရတယ်အခု၁၃၀၀တော့မနေရအောင်1000 1500ရောက်ဖို့တော့တော်တော်လေးဆိုးသွားပြီအတိုင်းတစ်နာရီမှတစ်ခါလဲစီဆိုကျွန်တော်အခုအချိန်တော့ပုံတော့မယ်သိဘူးမို့စိုက်ကားတွေကိုတော့လုံးဝပြေးမဝင်တာဒီပုံတဲ့လမ်းပေါ့လမ်းမကြီးအမကြီးကတော့ထားလိုက်ပါတော့ကြာ။ပုံတယ်လမ်းကြတော့ကျွန်တော်တို့တကယ်မဝင်ရဘူးဆိုရင်ကျွန်တော်တို့မှခက်ခဲရတာဖြစ်တယ်။ဒီကတော်တော်ခက်ခဲပြည့်။ဒီဒီပုံတယ်လမ်းဒီတောက်တည်နေမယ်ဆိုရင်ကျွန်တော်တို့ကပို့ပဲတည်းပို့လို့မရဘူး။ပို့ပတ်ပြီးတော့သွားနေရတော့ဘလို့မှဆိုင်တစ်ခါကြောက်လို့ကျွန်တော်တို့အချိန်မပြေတော့ပြီးစရာမလားတော့။ဆိုင်ငယ်တစီမောင်းနေနေသူတွေဟာလည်းပသိမ်မြို့နဲ့နေတဲ့နေရာကတက်လာသူတွေနဲ့အခြားနယ်တွေကလာရောက်တဲ့ခီးတွေတွေကိုအားထားနေရတာပါ။အဲ့တော့လူကြီးတောင်ကြီးအခုပါတယ်ဆိုတာလည်းဒါဟိုကတောကြီးတွေလည်းဖြစ်ကြတာပဲ။တဘာပေါ်ကြီးရောက်နေတယ်ရုပ်ပေါ်ကြီးတိတ်ညောင်းလာမှာလေအဲ့ဒါကြောင့်အဲ့လိုဆိုတော့ဘယ်နဲ့ဖြစ်ပါလဲစောလို့ပေါ့ဘူးကတော့ပါနေနေပါတော့ဘောတော့ကသူကဒီအောင်ကြီးပဲမျိုးပေါ်မတက်လာလိုအခီးကိုအမြန်ရောက်နိုင်မှုအတွက်ဆိုင်ကယ်တက်စီကိုအများဆုံးအသုံးပြုကြပြီးစိုက်ကားကိုတော့ကုန်ပစ္စည်းတင်တာလောက်မှာပဲအသုံးပြုကြတော့ပါတယ်။စိုက်ကားကဘာဖြစ်လို့ကြာလဲဆိုတော့ဒီတက်စီသမားတွေပေါ့နော်ဆိုင်ကယ်တက်စီလေးပို့လာတော့သူကဟိုတချို့ခကြီးသွားတဲ့တဲ့တွေကြာတော့တင်မြန်မှလေကားမမီရာတို့ဘာလို့ကြာတော့ဒီဆိုင်ကယ်တက်စီလေးတွေသူအသုံးပြုသွားကြတယ်။စိုက်ကားကြာတော့လေဒီဘိုးလုံးကတော့မရှိဒီတက်စီမရှိခင်ကတော့ဒီဆိုင်ကားဆရာတွေပဲစီးကြတယ်ပေါ့လေ။ဘယ်ဟာပုံများမလဲဆိုတော့ဒီစိုက်ကားအနှင်းရင်တွေကတော့ဒီအနှင်းရင်စိုက်ကားတွေကတော့ဒီမြို့ပေါ်မှာလည်းမြို့ပေါ်ထူတာတော့နော်ဈေးသွားဈေးပြန်အဲ့လိုမျိုးပေါ့ပုံပစ္စည်းတင်ဒီကန်းသားတွေပါလေချားအဲ့လောက်ပဲသူတို့အသုံးပြုကြဒီရနေဟိုကဝေးပြေးခိတ်တို့ပါတော့ဧည့်သည်တွေပါညာကြတော့အဲ့လိုစိုက်ကားတစ်စီးပဲစီးတာများပါတိုင်းဒေသကြီးအစိုးရဖွဲ့ယုံတဲ့တိုင်းဒေသကြီးလွှတ်တော်ရှိတဲ့ပသိမ်မြို့ဟာရန်ကုန်မြို့ကနေမိုင်းတရာကျော်ဝေးကွာပြီးငွေဆောင်ကမ်းခြေနဲ့ချောင်းသာကမ်းခြေသွားကားလမ်းပေါ်မှာလည်းရှိနေပါတယ်ကျွန်တော်ကညံကြီးပါ